jo twin do khit da win na ni thai kin sat thong ne twin ma ya a long go khit ka tin cha chin cha do au naw mya mai wa da di au ma snit cha pyin tha do limit a jin ba a ti ti ma dukkha pan mya yit cha pwin twa chang song tet pi de khong phong phyet yaw ma goun ne sei de a to mya ne mu kha yu lu pe de lo mya we an ye ne chait set jo mya twa jam tat nai ne lu nge de chou tet jo ne ni ga sei phyet lo a nge sa ne tha de nga de de bwa ri ko ni lan pi de nei set lo tha de mi myin ya law yin nei ya si naw song ma le phyet tein jam shi yo do ma la de no set de chang aim ma the ma te main cha bi shot lo kha ma pa de pole cha sa bu ta kwen go sha phwe ta lu ri ne ma yo ge a chu ri ne lo de nyam nya bu nyam se bi man de ya o san jin na ba tu ri le phyo lu san bo ye sa yo lo twe shin tan ga ya yet de ma ne do twa dan me la kwen phan che pya ma tin chan me chet ti me yo ma net ti ma chet che ga de ne pwe do lu de chi de ne phi chet lo we ya to phi twa pho twa chu sa shin tan pao phwa de mwe ya cho ba de phi ni le ma ti do nga myet ye we kwen shin ni phet ni dauk kha ni tat ni de ka ba ji ga sau phyet tat ni de mwe ya cho ba de phi ni le ma ti do nga myet ye we kwen shin ni phet ni dauk kha ni tat ni de ka ba ji ga sau phyet tat ni de မွေးရကြိုတဲကအဖြစ်ပြများဂလစ်တာနဲ့အတူရေးဆက်ဆုံဟိုကလေးဘွားရဲ့ကစားရင်နှစ်ယောက်တူဝင်လာခဲ့ကဘာတွင်ဘက်ကိုစပယ်ရှယ်ပြက်စီပြင်ထွက်ပက်ကြီးကျွတ်ကျွတ်အိတ်တွေနဲ့တဲပြက်တချို့မိကိုတွေရောနေတဲ့ကောင်းငင်တိတ်နေတဲ့ချက်ချက်ဝင်လာတဲ့သွေးနံ့တို့ညနှဖုံးတွေတက်စင်ထားတဲ့လူတွေကြားတဲ့တို့နောက်ကြောကိုဓာတ်နဲ့ထိုးမြင်ရတာစားတဲ့ရောင်ဆောင်ဖိတ်ထားတခိုးတွေသဘုံထားအိမ်တလုံးမှာပြောင်းအောင်တိတ်ကြမောင်းအောင်အိမ်မြချနှောင်းထောင်းအော်အခန်းထဲမှာညင်းနဲ့ကြောင်တော့တကောင်ထက်ညင်းမနဲ့တဲ့စိတ်နဲ့ဖိတ်ဖြစ်ဇတူသက်ဖက်နဲ့လိတ်ချေလောဘကြောင့်ပြတ်တဲ့မိတ်ပြတ်တဲ့မိတ်ဆွေဒုက္ခနဲ့အိတ်ညိုတာတဲ့အမိတ်အောက်ကလူတွေတောင်မှလုံးမရှိဘူး hey ခဝဲဝဲလေး hey အလိုပြောမိရင်ရိုင်းနဲ့ထင်တာဗျအချိန်တန်ရင်ကုန်ပြီးဖုန်းမဲ့နိုင်မဲ့သင်္ခါရတွင်းမိတိုင်းသင်ငန်းသာရတွင်းမှာပို့ပြင်ပန်းမှာသာရွှင်လဲတွင်းဖန်းနဲ့ဖောက်ခွက်တွေချိန်တိုတွင်းပြင်ပန်းလာရတကြီးလိုကြီးမှမသိလောဘတွေဖုံတရားမဆောင်တော့ယောဂီဝတ်ဘွားတော်တွေလည်းပြီးကြိုင်ပြီးစကားဆောင်ပြောလူငယ်တွေအိမ်မက်တွေလည်းဓာတော်မကြောမြေကျွတ်လမ်းကြောင်းပေါက်ကညာဆောင်စော်တွေပြောတဲ့ဘွားလောက်မကောလူတွေမှာဖွဲဖောင်ပြီးတော့ငါလောက်ကျော်လူတွေတဲ့တိုးနေတော့လူတွေဟာလူစိတ်ပြောင်းမဲ့လာပြနဲ့တည်မြင်လာရင်မှားတယ်ထင်ပြီးရင်လာရင်နေရာတိုက်ခီးနဲ့လာချင်းရေးလိုက်တဲ့ကြုံလို့မီးပင်ကရင်ဒါမိခင်ကဘာအတွင်းကအသိပညာချင်းသိချင်းလာချင်းဘာဖြစ်နေလဲမသိတော့ငါမျက်ရည်ဝဲကိုနှစ်ရှင်ဖြစ်နေဒုက္ခတွေတက်နေတဲ့ကဘာကြီးကဆုတ်ဖြတ်တတ်နေတဲ့ငွေရချိုဘာဖြစ်နေလဲမသိတော့ငါမျက်ရည်ဝဲကိုနှစ်ရှင်ဖြစ်နေဒုက္ခတွေတက်နေတဲ့ကဘာကြီးကဆုတ်ဖြတ်တတ်နေတဲ့